အညမနေမရကြည်စင်ပါအသက်ကတော့19နှစ်ပါဟိုမကြိုက်ခင်မှာ20ပြောက်ပါတော့ခုလက်ရှိကညီမအနေနဲ့အဲ့လိုမျိုးပထမနှစ်အဲ့လိုမျိုး programming ခဏနားထားပြီးနောက်ပိုင်းမှာပေါ့နော်ကိုဗစ်ဖြစ်နေတဲ့ကာလအတွင်းလို့ပြောရရအောင်ဆိုအဲ့အတွင်းမှာကြောင့်ညီမအနေနဲ့အလုပ်အနေနဲ့အကြောင်း game ကိုပေါ့နော်တခြားလေး focus တခြား sport ဖြစ်တယ်ပေါ့နော် focus လုပ်ပြီးအဲ့နောက်ပိုင်းမှာကနေစပြီးတော့ညီမအနေနဲ့ပွဲတွေ tournament တွေပေါ့နော်အဓိကပြိုင်ပွဲတွေပေါ့ညီမနိုင်ငံအတွက်ကိုစားပြီးတော့တဲ့ပြိုင်ပွဲတွေပေါ့ tournament တွေမှာ panel လောက်တာရော analysis လောက်တာရောyou players နေနေလေးဝင်ဆောက်ပြီးတော့เนาะဆိုတော့အဲ့လိုမျိုးလက်မျိုးရှိတိုင်းပြီးတော့ streaming လေးလုပ်တယ်ပေါ့เนาะအဲ့ဝါနာအရလုပ်တာပေါ့เนาะခက်ခဲရင်းနေရတော့ရှိပါတယ်အများကြီးဒီအကုန်လုံးကဒါကိုဗစ်ဖြစ်ပြီးကိုဗစ်ကာလအတွင်းအတော်အတွင်းမှာတော်တော်များများဖုန်းနဲ့ပဲအချိန်ကုန်ကြရပါတော့။ဆိုတော့အဲ့ဒီအတွင်းမှာတော်တော်များများဂိမ်းဆော့ကြမယ်။ဆိုတော့အဲ့ရနေမှာတစ်စင်းအဲ့လိုမျိုးအချိန်တစ်ခုယူပြီးဒီဂိမ်းကိုပဲအယုံဆိုင်နေမိတာရောပါဆိုတော့ညလုံးထိခိုက်တာပါပဲရှိရပါတော့။ညီမဆိုရင်ညမအထူးတက်နေတာပါတော့။ညမတွေ့တယ်။ဆိုတော့အဲ့ကြောင့်ဒါ physically မှာတော့အခက်ကြီးရှိရပါတော့ဂိမ်းဆော့နေမှာတပြီးတော့မတော်ဘောတော့သူ့ရဲ့ဘာသာပါလာဆိုတော့ဟိုသူဖြစ်ချင်တာပေါ့သူဖြစ်ချင်တာပေါ့အကောင်းဆုံးဖြစ်အောင်တော့မတော် support လုပ်ပေးရပါတော့ပံ့ပိုးပေးရပေါ့အကောင်းဆုံးအဲ့လိုမျိုးပံ့ပိုးပေးရဟို game ဆော့တာတော့ပေါ့အများကြီးဟိုအစိုးဘက်ကတော့တွေ့လို့မရအောင်ပေါ့နော်ဟိုကလေးတွေဘက်ကလည်းအကောင်းလည်းရှိရပေါ့နော်ဒီလိုလေးရှိတာပေါ့မတော်အဲ့လိုမျိုးဟိုတမီးရဲ့ဟိုဖြစ်ချင်တဲ့ဘာသာကိုတော့အများကြီးပံ့ပိုးပေးရပေါ့ကာလေတော့အရင်နေ့သိမရှိတာများတယ်ပေါ့နော်အဲ့ဆိုတော့ဟိုခိုင်ကြရင်တော့တမီးလေးအခန်းထဲကထွက်လာအောင်အဲ့လိုမျိုးတော့ပြောရတာပေါ့ဒါပေမဲ့ तू ကအဲ့လိုကြီးဟိုဘာလဲမှာမပါပါဘူး तू ဂိမ်းလို့ तू ကတအားကြီးဘာဖြစ်တယ်အရန်ယူသွတ်တဲ့ပုံစံပေါ့နော်ဂိမ်းလို့အရန်ဝါနာเกมก็ไปจ่ายเฉยๆเนี่ยอาคามาบ่เนาะนาวป้ายจ่ายตามมีตาซุเนี่ยตึกพี่แล้วแพทช์มันอยู่ตัวเราบ่เนาะยีนี้ๆอยู่ชื่อย่ออ่ะนี่ก็ชื่อเลยบ่เนาะสอเอิ่มเนี่ยเฉยๆเนี่ยทายเกมก็เลยเฉยๆบ่เนาะสอไอ้เหล่านี้นี่ก็เปลี่ยนนาวป้ายมาเปลี่ยนไปเลยเนาะเกมซ้ออ่ะนี่บ่มาไม่ผิดล่ะဘူးဆိုရဲခံချက်မရှိတော့ဘူးပေါ့နော်ဆိုတော့ဒီ game ဆိုရင်လည်းမှာတော့တခြားဒီလိုမျိုးဒီလိုမျိုးလောကရယ်ဝင်လို့ရတယ် career ပေါ့နော် second career အနေနဲ့တော့လုပ်လို့ရတယ်ဆိုရဲခံချက်ကိုတော့လက်ခံလာကြရပေါ့နော်ဆိုတော့အဲ့လိုမျိုးပါရှိပါတယ်အရင်တော့ဒီလိုမျိုးကျွန်တော် gaming community ရဲ့ mobile game game ဆော့နေတဲ့အချိန်မှာကြာတော့ game ဆော့တာအချိန်ဖြုံးနေလို့တော်တော်များများမြင်ကြရပါတော့ဒါပေမဲ့တကယ်တမ်းကဒါအချိန်ဖြုံးတာတော့ပေါ့ပေါ့နော်career တစ်ခုအနေနဲ့ရှောက်လို့ရရင်ပေါ့နော်ကိုကတကယ်စူးစမ်းမယ်အခုအချိန်ဒီရည်တည်နိုင်ရတော့မိသားစုတွေထောက်ပံ့မှုကလေးပါပါတယ်အများကြီးပါတယ်ပေါ့နော်ထောက်ပံ့မှုဆိုတာဒီလိုမျိုးဒီက transportation ပဲဖြစ်ဖြစ်အားပေးရပဲဖြစ်ဖြစ်တခုခုလုပ်နေပြီဆိုလို့ရှိရင်ထိုင်ပြီးအားပေးနေရပြီးတော့လူမျိုး streaming လုပ်လို့လုပ်တော့မယ်ဆိုလို့ရှိရင်လိုအပ်တာလေးတွေနည်းနည်းလိုက်ပြီး support လုပ်ပေးရပါတော့ဆိုတော့အဲ့အမျိုးတွေလည်းဒါမိဘရဲ့ထောက်ပံ့မှုလည်းဖြစ်တယ်ဒါပေမဲ့မိဘရဲ့ထောက်ပံ့မှုနဲ့ကြီးပဲဒီ gaming community ရဲ့မှာလည်းကိုယ့်ဘာကိုမရက်တင်တာပေါ့နော်
ဟိုဒီ e-sport industry ရဲ့မှာပဲတတိယမြေပြည်ပြည် caster ပဲဖြစ်စီ analyst ပဲဖြစ်စီ panelist ပေါ့နော်အဲ့လိုပဲဖြစ်စီ player တွေပဲဖြစ်စီပေါ့နော်ဆိုတော့အပိစကားကတော့ဘယ်လိုပြောရမလဲဟိုဒီ game ပေါ်မှာပေါ့နော်ကိုကဘလောက်တည်နေတယ်ဘလောက်နားလည်နေတယ်ဆိုတော့အဲ့ရထက်တီကိုအဲ့ရထက်ကိုပို့ပြီးတော့ပေါ့နော်ဘာရင် data နေတယ်တနည်းတနည်းပို့ပြီးတော့ data ဝါ data နေတရွေ့တော့ကိုအတွက်နေရာတစ်ခုအမြင်ရှိရပေါ့နော်ညာတစ်ခုအမြင်ရှိရပြီးတော့ယောက်ျားလေးညီရှင်လေးဟိုဘယ်လိုပြောမရှိနိုင်ရမျိုးတော့မဟုတ်ပါတော့ဒါပေမဲ့တစ်ခါတာတာနေတဲ့မိန်းကလေးမျိုးတွေရှိရပေါ့နော်ဆိုတော့โอเคဆိုတော့အပေးစကားတော့ဆက်စူးစားပါပေါ့နော်ဆိုတော့တစ်ခုခုလုပ်နေတဲ့ရေးရောအဲ့ကိုလုပ်နေတဲ့အရာမှာတစ်ခုမဟုတ်တစ်ခုပါလေးလာတင်သွားပါပဲအဲ့တခုပြီးတခုကိုလေးလာရင်ねချိန်တခုရောက်တဲ့ခါကျရင်နေရာရပါ